ချွန်မီတောင်ကြီးကိုနွားနို့တိုက်ရင်ကံကောင်းစေလေလားအားလုံးပဲမင်္ဂလာပါခေစန်းအတာတိမ်မကနေပြန်လဲကြိုးဆိုပါရယ်ခေလူငယ်တွေကိုအားမရဘူးလို့တွတ်တွတ်ညီးနေတဲ့အိန်းနာကတော်ကြီးမနေကပဲချွန်မီတောင်ကြီးကိုနွားနို့တိုက်ပြီးကံတက်အောင်ဆူတောင်းလာပါရယ်ပရိသတ်တို့ငကောပတ်တောင်ကိုရောက်ဖို့ကြပါသလားငကောပတ်တောင်အောက်ခြေမှာတကယ်ငကားကြီးရှိနေတယ်လို့ပရိသတ်တို့ယုံကြည်ပါသလားအောက်ကြီးမှာငကားကြီးရှိမရှိတော့မသိပေမယ့်ရေအိမ်ဘဝဉ္ဇဉ်မှာတော့စာငကားကြီးတွေရှိတာတော့သိပါတယ်။စာငကားတွေဆိုတာကတော့ငကောပတ်တောင်ကိုဗန်းပြပြီးလှုပ်ရှားနေတဲ့ကောပကတွေကိုဆိုလိုတာပါ။ဒီနေ့တော့ဒီလိုရှုံမီတောင်တွေကဘလို့ဖြစ်လာတလဲ။မြန်မာတွေကရောပါကြောင်ငကောပတ်တောင်ဆိုပြီးကိုးကွယ်နေကြတာလဲဆိုတာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။မြန်မာပြည်ကငကောပတ်တောင်ဟာမကွေးတိုင်းမင်းမှုမြို့မှာတည်ရှိပါတယ်။ဒီနေရာမှာတော့အမြင့်ပေ30နဲ့ထိပ်ဝါ10ပေကန်းရှိတဲ့ပင်မရှုံမီတောင်ကြီးတစ်ခုရှိကဒါကိုငကောပတ်တောင်လို့လည်းခေါ်ပါတယ်။ငကောပတ်တောင်ဖြစ်ပေါ်လာခဲ့တဲ့တမိုင်းကတော့ရိုးရှင်ပါတယ်။ရှို့ရီဘွတ်တွေကအတန်မီကပွက်စုလျက်ရှိတဲ့ဒီနေရာကိုရေမြမာတွေကငကားတကောင်ကောင်ရှိမဲဆိုတဲ့အထင်နဲ့ငကောပတ်တောင်လို့ခေါ်ဆိုခဲ့တာပါ။ဘူမိဗေဒပညာရာဆိုရင်တော့ဒီဘွတ်ထနေတဲ့ရေအိုင်ထဲမှာဘယ်ငကားမှရှိမနေပါဘူး။ဒီလိုမျိုးရေဘွတ်နေရာရဲ့အကြောင်းရင်းကတော့ဂတ်စ်ထွက်နေလို့ပဲဖြစ်ပါတယ်။ထွက်နေတဲ့တံငွေတွေရဲ့66ရာခိုင်နှုန်းကမီသိန်းဖြစ်ပြီးကျန်တာတွေကတော့ကာဗွန်ဒိုင်အောက်ဆိုက်နဲ့နိုက်ထရိုဂျင်ပဲဖြစ်ပါတယ်။သိပ္ပံနေရာတော့ရှုံမီတောင်တွေရဲ့အောက်ခြေမှာရေနံတဲ့သဘာဝတံငွေတွေရှိနေနိုင်ပြီးနကောပတ်တောင်ရဲ့အောက်ခြေမှာလေဒီလိုမျိုးຢာတွေရှိနေနိုင်ပါတယ်။ဒါပြင်ဒီရှုံအောင်ကထွက်တဲ့ရှင်စေးတွေဟာလူခန္ဓာကိုယ်မှာရှိတဲ့အစီဘိုတွေကိုရှော့ချပေးနိုင်ကအသားရည်လဲဆိုပြေးစေတဲ့အတွက်နိုင်ငံသားမှာဆိုရင်တကူတကလာပြီးအိုင်နဲ့စင်စိန်ကြပါတယ်။ဒီလိုမျိုးရှုံမီတောင်တွေဟာမြန်မာနိုင်ငံတကူထဲမှာရှိတာမဟုတ်ပါဘူး။ဘဝပေါ်မှာစုစုပေါင်း900လောက်ရှိပြီးအာရှမှာဆိုရင်အလုံး300လောက်ထိရှိပါတယ်။အဲ့ဒီထက်ကမှနကောပတ်တောင်ကတော့မြန်မာပြည်မှာနာမည်အကြီးဆုံးပါဒီခံပြင်းတဲ့ဘက်တွေမှာလည်းရှိပေမဲ့ဒီလောက်တော့နာမည်မကြီးသေးပါဘူးမြမာရီဒါကူကိုကိုွယ်တာဟာအပြစ်ပြောစရာတော့မဟုတ်ပါဘူးအရင်ကလိုတိတ်ပင်ပညာအားနေတဲ့ခင်မမှတ်ယူခဲ့တဲ့တမိုင်းဝင်ယူဆတခုကိုထိန်းသိမ်းတင်တာတော့အမှန်ပါဒါကြောင့်မေငကားရှိတယ်လို့ယုံကြည်ကြသူတွေကိုရောမယုံကြည်သူတွေကိုရောဘာမှမပြောလို့ပေမဲ့လူရထက်ပို့ပြီးဝင်ဘူးပြတာရီပတ်စံတွေပုံရောပြီးလှူတာတန်းတာတွေကတော့ကိုယ့်ရဲ့သိပညာကိုလူကြားတဲ့အချက်ခွဲလိုက်တလို့ပါပဲအဲ့ဒါဆိုတာတခုလည်းရှိပါသေးတယ်အဲ့ဒါကတော့နွားနိုးတိုက်တာပါချုံမီတောင်တွေကိုနွားနို့တွေလောင်းထည့်ပြီးလူရစုတောင်းရင်ပြေးသေးတယ်လို့လည်းတချို့ကယုံကြည်ကြပါတယ်။အခုတော့နကောပတ်တောင်ဒေသဟာလူသွားလူလာများပြီးစီကားလျက်ရှိပါတယ်။ဒါပေမဲ့ကလေးတွေကိုလက်ကဆွဲသွားပြီးဒီအောက်မှာငကားကြီးရှိကြောင်းနဲ့နွားနို့တိုက်ရကြောင်းစားရီပေါ်ပန်းလေးတွေတော့ရှောင်မပြောတင်တော့ပါဘူး။ရိုက်တာတို့လည်းရောက်ပြီးတဲ့သူရှင်ရင်ဖြေးပေးခဲ့ပါဦး။ဒီတိုင်းဒီလိုဗီဒီယိုတွေကိုခေတ်ဆက်မှတင်ဆက်ပေးနေပါပြီ။အားလုံးကျေးဇူးပါ။